အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့သိတဲ့အတိုင်းပဲအပြောင်းရွှေ့ဈေးကွက်တွေတိတ်မကြံတော့ဘူး။ဒါဈေးကွက်တီကလည်းစနေပြီ။ဒီချိန်မှာတချို့အသင်းတွေကအသေးအံလိုက်နေတယ်။တချို့အသင်းတွေကတော့မလိုက်ဘူး။အဲ့ချိန်မှာကိုယ်အသင်းကဘေးကစားမတွေလူကျင်ကြလေ။ဥပမာဆိုရင် Manchester United ဆိုရင်ခံစင်မှုတယောက်ကိုအသေးအံလိုက်နေတယ်။ခံစင်မှုမှခံစင်မှုဆိုပြီးတော့အသေးအံလိုက်နေ။ Chelsea ဆိုရင်တိုက်စင်မှုမှတိုက်စင်မှုဖြစ်နေတယ်။ Man City ကလည်းတိုက်စင်မှုမှတိုက်စင်မှုဖြစ်နေတဲ့အချိန်ဒါကိုရဲ့အကလပ်သင်းပေါ့အာဆနယ်သင်းဆိုရင်ဘယ်နေရာလိုမှန်းမသိဘူးဗျခံစင်မှုလိုလိုတိုက်စင်မှုလိုလိုကွင်းလေလိုလိုကျွန်တော်ထင်တာတော့အာဆနယ်ကကွင်းလေပိုင်းလိုတယ်ဆိုတော့ဒါအသင်းတိုင်းကကိုယ့်အသင်းအတွက်ကစားမတစ်ယောက်ပဲခေါ်ကွင်းရမယ်အဲ့ဒါကလည်း World Class အဆင့်ရှိတဲ့ဒါမှမဟုတ်ရှင်တော့တောင်ယူတောင်ယူအဆင့်တန်းရှိတဲ့ကစားမမျိုးဖြစ်ရမယ်ဆိုရင်ဘယ်ကစားမကိုပဲဘယ် position ကိုခေါ်ခြင်းကြလဲ United ဆိုရင်ဒါကွင်းလယ်ပိုင်းလေလိုချင်တယ် Jadon Sancho ပြီးတော့ဒါ Declan Rice Robin ခံစစ်မှုတယောက်လေလိုချင်တယ်ဒါ Rafael Varane ကိုလိုက်နေတာလေအားလုံးသိတယ်ခါ Chelsea ဆိုရင်လည်း Haaland ကိုလိုက်နေတယ် Lukaku ကိုလည်းကြည့်နေတယ် Harry Kane ကိုလည်းလိုချင်တယ်ဒါပေမဲ့သူတို့အနေနဲ့တကယ်လို့များဒါ Declan Rice များရခဲ့ရင်ဆိုပြီးတဲ့အတွေးလေးနဲ့ Rice ကိုလည်းလိုချင်တယ်Arsenal အသင်းကတော့ majority စိတ်ဝင်စားတာကကွင်းလေက Renato Sanchez တို့ Ruben Neves တို့ Hudson Aouar တို့ပေါ့ဆိုတော့ Arsenal ဘက်ကရောတကယ်လို့မဖြစ်မနေတယောက်ခေါ်ရမယ်ဆိုရင်ဘယ် position ကိုလိုချင်လဲခံစစ်မှုလားကွင်းလေလားတိုက်စစ်ပိုင်းပဲလားဂိုးသမားပဲလားဒါအခုလောဆယ်မှာ Arsenal ကခံစစ်ပိုင်းနဲ့စိတ်ဝင်စားတယ်ကွင်းလေလည်းလိုတယ်တိုက်စစ်လည်းလိုတယ်နေရာတိုင်းကတော်တော်များများ Arsenal ကလိုတယ်တစ်ဖက်မှာ Chelsea ဆိုရင်ဒါတိုက်စစ်မှုပဲလိုတယ်ဒါပေမဲ့လည်းဒါကွင်းလေပိုင်းကိုရောသူတို့အားဖြည့်သင့်တယ်လို့ထင်လားဒါ Real Madrid ဆိုရင်ဘယ်ပိုင်းကိုလိုလဲ Real Madrid ကအားလုံးသိထားတဲ့အတိုင်းဒါတိုက်စစ်မှုခင်ဗျာ Mbappe ကိုလိုချင်ပေမဲ့သူတို့က Sergio Ramos ထွက်သွားမယ် Varane ထွက်သွားခဲ့တယ်ဆိုရင်တော့ခံစင်မှုတယောက်ကိုလိုနိုင်တယ် Real Madrid ဘက်ကရောကစားသမားခေါ်ကွင်းရရင်ဘယ်သူကိုလိုမလဲ Barcelona အသင်းဆိုလည်းဒီတိုင်းပဲလက်ရှိမှာတော့ Antoine Griezmann ကိုအငှားချမယ်ငှားမယ်ရောင်းမယ်ပါမယ်အလဲလဲပြုလုပ်မယ်တွေလုပ်နေလို့တိုက်စစ်ပိုင်းပြင်ကျွန်တော်အမြင်တော့ Barcelona အသင်းဆိုရင်တကယ်လိုအပ်တာကတိုက်စစ်လည်းမဟုတ်ဘူးကွင်းလည်းလည်းမဟုတ်သူတို့ခံစစ်ပဲတိုက်စစ်မှာမက်ဆီရှိနေတာပါလို့သူတို့အသင်းတိုက်စစ်က900နေအောင်ပါပဲဒါပေမဲ့ဘာဆိုနာအသင်းကခံစစ်ပိုင်းအားနည်းမှုကလီမင်လောင်းလက်တို့လိုကစားမတွေဒါဆမ်မွေဦးတီတီတို့လိုဒီကစားမတွေနဲ့ဆိုတော့သူတို့မဖြစ်ဘူးဆိုတော့ဒါဘာဆိုနာဘက်ကကြည့်ရင်တော့ကျွန်တော်ခံစစ်မှုတယောက်လိုတယ်လို့ကျွန်တော်မြင်နေဒါပိသက်တွေဘယ်လိုမြင်ကြလဲဒါ Chelsea ဆိုရင်ဒီလိုပေါ့ဒါ Man City ဆိုရင်ဒါတေးကြတဲ့ Harry Kane နေရာမှာပဲအဓိကကစားမလိုတယ်အဲ့မဲ့ maybe man city ကဒါ game မပါပဲနဲ့ဒါမှပြီးခဲ့နေကဒါ force number 9ကစားခဲ့တဲ့အတွက်ကြောင့် game မရတည်တော့မှတခြားဘယ်နေရာဖြစ်သွားနိုင်လဲ Tottenham ဆိုရင်လည်းဒီတိုင်းပဲ Tottenham ကရော Tottenham အသေးဆိုရင်တော့လက်ရှိနီးပြတိကကစားမ10ယောက်လောက်ထုတ်မယ်လို့ပြောထားသလိုတကယ်လို့ Tottenham ကအပြောင်းလဲလုပ်မယ်ဆိုရင်မဖြစ်ပင်တနေရာပဲဝယ်ရမယ်ဆိုရင်ဘသူဝယ်မလဲ Gareth Bale လည်းထွက်သွားပြီဆိုတော့ဒါ Tottenham ဘက်ကရောဒါ Liverpool ဆိုရင်လက်တော်မှာကွင်းလေလည်းခံစစ်ဝယ်ထားတယ်ဒါတိုက်စစ်ကွင်းလေမှာရော Liverpool အနေနဲ့တိတ်မလို့ဘူးဆိုရင်ဘယ် position ရှင်ဟာလီဗာပူးအတွက်အလိုအဆုံးဖြစ်မယ်လို့ထင်လေဂျူဗန်တက်ဆိုလည်းဒီတိုင်းပဲတစ်ဖက်ကဒါရီယယ်မက်ဒရစ်ဘာဆိုနာဒါပရီးမီယာလိဂ်ကကြီး6ကြီးနဲ့ထိပ်တန်းအသင်းတွေကရောဘယ်လိုမြင်ကြလဲကိုယ့်အသင်းကတယောက်သေးသောကစားမဈေးကထိုက်တိုက်တန်တန်ဈေးလည်းကြီးကြီးပဲထိုက်တန်တန်ဖြစ်နိုင်မယ်ကစားမတယောက်ခေါ်ခွင့်ရမယ်ဆိုရင်ဘသူကိုခေါ်မယ်လို့ထင်လေဘသူဟာကိုယ့်အသင်းအတွက်တေချာပေါက်တကယ်လိုအပ်တဲ့ကစားမလို့ထင်ကြလဲကိုယ့်ရဲ့အမြင်လေးကိုကိုယ့်မှတ်မှဝင်ရောက်မှတ်ချက်ပေးကြပါကျွန်တော်ဆိုရင်တော့အာဆနယ်အတွက်ကကွင်းလေကစားမှပဲလိုပါတယ်ကွင်းလေကောင်းမှပဲအာဆနယ်ကကောင်းမှဒါကတော့ဒါကျွန်တော်ရဲ့ကိုအားပေးတဲ့အသင်းလို့ပြောတာပေါ့တခြား Chelsea ဆိုရင်ရောဘယ်အသင်းလဲ Real Madrid Barcelona Manchester United Man City Tottenham အသင်းတွေကရောဘယ်ကစားမှဟာဘယ်ကွင်းဘယ်အနေ position ဟာသူတို့အတွက်အလိုအဆုံးဖြစ်တယ်လို့ထင်လေကိုယ့်ရဲ့အမြင်လေးတွေကိုကိုမှမှဝင်ရောက်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်